ถึงนี้มาเลยผู้โดนในลุงเงสุบิโรจะเสร็จเปลี่ยนสตาร์ทเซตของผมจะได้มีเรื่องพิเศษสี่เจ็ดมาเลยคือพี่กำลังพิสูจน์ได้พิจารณามาตายจริงจริงเจ้าชิ้นส่วนเจ้าเราเมียกูถูกว่าเจ้าหน้าสุดในห้องเดียวหมดเลยให้คนมาเลยมาดูเช่นกันเรากระเป๋าเจ้าข้าจีเช็ดอภัยเงินเงินเสร็จดีกูจะเราพับออกมาเก็บมาเลยกระเป๋าเจ้าข้าจีเช็ดอภัยเงินเงินเสร็จดีมาชาวเราพยายามดีเลยไม่ใจนอนนั่งกูขยุยงาดีนักทุกคนรู้รู้ด้วยมีจีกูมาเจ้าเจ้ามุการู้รู้ดีเงยตัวอยู่มาซ้ายเส้นเราอาจารย์สีสุจัยงาดียกคนขับอยู่พิจิตรโตอัตชินดออายาชิตะญาติโกนอกตะพันตะมะคะอะมาอีกอาภิดุติยาสาจองนี่โจ้าสิจินเนเอดุติยาสาจองมาบาเปียวซินอะจองหมู่กาหลูโรติเงยตออายุมะซาฤสิทธิ์ณะลงอะจันสีซูจาอีนอดุติยาเฉกโกรธรรมติจันนี่จรพัพยาจินมาเรติโมเตออราสาดุติยาสาซองอะคันจี2อะไปเง22โกพัดตัวมาဖြစ်ပါတယ်ติโมเตออราสาดุริยาสาสองคันจีเนี่ยป้ายเงิน20เนี่ยลูเปียวโดอิตะแมชินกิริตาสิทธิ์โกจินชาวหลอพะมะชินติสสาชีจินฉิชินสินเจตอสิทธิ์ชีฤทခင်ปยาโกปัตตนาปิยตอตรุเนอะเต็นอะเต็นณีจินโดโกหมี่หยางไลหลอทีนี้ด้วยตัตยะดูเงินได้ปะเตจ้างไปก็รอเดนาเสียเปียวท่าได้เดนาจ้างเนี่ยจรพับโกဖြစ်ပါတယ်เดนาจ้างคันจี20อะป้ายเงินติဖြစ်ပါတယ်งาหนุ่ยไม่เปียวไหนอูสอดอกาละดีมณีโซดอกาลาไม่ยอมมียะคุอัตตปิโอสินอะคาเป็นติ่งโกผ่านซินหนอมูดออะရှင်โกเอาบิหลอไอ้จ้าตาปุ๊งเจ๊กก็หนีไปแล้วอดิกก้าสีจินะเฉ็ดติกาเนาะจ้าสีจินะเฉ็ดก็รอกระบ้องจังไคชิ่อะป้ายเงิน27มาเงยตออะเหวยมะซะยุติโมเตออร์ซาดุติยาซาซองคะยิเน22มาลูเปียวโดอินอซงผัดตัวเนี่ยดินดาจังอะคันจี27อะป้ายเงิน7มารออัตตปิโอสินอคาดีจ้างษาดิโออเลเนทาภิโอตรีทาภิโอจ้างษาสิขึ้นมาเลยกูจรุจ้างว่าเนกวัตรเหมยฮะอัตตชินดอมุโลพยาเคนสกาโรมาผิดติเมญีจ้างโยยอในบ่มาพยาชินดิอัตตตะพันจ้างในกองจีไปบาสิโลอาเมนฉิงไหนเนเนกวัตรเปรสตองอานาโกဖြစ်ပါတယ်สตองจาบาสุเมตตาฤษีอ่ะพะพยาอะมุดอเนลุงเงสุบิโรเนกวัตรอภิเษกตามิโลสินซาสินเนลงตึนในคามาကေလာဆက်ဆက်ကရရှင်ကောင်းပြီးတဲ့စကားတော်များဖြစ်တည်နေကြီးအတ္တတာဒီမှာလေပေခြင်းဖွင့်ပြခြင်းမဆက်ပြပြင်းကြီးစမြောက်ခန်းစားဘုလုံးကသာကောင်းချီးပေးပါမိချာသူဖြင့်ဒီလက်ကဘတရားစကားတရားတင်တာကိုကြားနာနေကြသားပြီးကြောက်ချင်းစီရဲ့ဘဝတက်တာမှာလက်ကဘတော်တရားစကားနဲ့တူကရရှင်တန်တော်ဘာချာပြီးတော့မှန်ကန်စွာတုတ်ပြန်နေဖို့အတွက်ကြောက်ချင်းစီရဲ့တွင်းလူပေါ်မှာဝိညာဉ်တော်ဖျားရှင်မြဲမြံခန်းခန်းခြင်းနဲ့တူလမ်းပြပြီးပြပြပြီးတော့ပို့ဆောင်ပြီးတော့ကောင်းချီးပေးပါမိအကြောင်းအလုံးစုံသောမြတ်အတွက်ကရရှင်လေးဦးတော်မှာအနန္တစကပ်ပြီးတော့စတောင်းကြတဲ့ခါမှာသေးချင်းမှရှင်ပြန်ထမြောက်အသက်ရှင်တော်မူသောတာမီရဲ့ကယ်တင်ရှင်အရှင်ယေရှုဖခင်နာမတော်မြတ်ကိုမိပြုပြီးဂျေဇုတော်အပေါင်းချီးမွမ်းခြင်းနဲ့တူဆုတောင်းအပ်နိုင်ကြပါဘုရားသခင်အာမင်ကျော်ဒီနေ့မှာလူငယ်နဲ့အမှုတော်ဆိုပြီးတော့ဆက်လက်ပြီးစဉ်းစားဖို့ဖြစ်ပါတယ်လူငယ်ဘဝတတ်တာထဲမှာပြင်လင်အမှုတော်မြတ်ပါပါဝင်ဖို့ဟာဒါဘုရားခင်အလိုတော်ဖြစ်တယ်ဘုရားခင်မဟာကျန်စီတစ်ခုလည်းဖြစ်တယ်ဆိုတာတတ်တာမှသိဖို့ဖြစ်ပါတယ်တော်တမကျောင်းဆောင်မှာလူငယ်နဲ့ပတ်သက်လို့ပြောထားတဲ့ຢာတွေကတော့အနှုတ်လက္ခဏာဆန်လွန်းကြီးတယ် negative ဘာလို့နှုတ်လက္ခဏာဆန်လဲဆိုရင်ခုနကကပောက်ချမ်းမှာဘောရှိအပြင်ဘာရေးထားလဲငယ်တော့ရွယ်မှစရွေးစိတ်နှလုံးအကြံစီတွေဟာတဲ့စိုးညစ်ကြလို့ပြောပါတယ်ငယ်တဲ့ရွယ်ကစပြီးတော့ကျွန်တော်နှစ်ကွက်တော်တိုင်းမသွားလာတုံတင်ချင်းမပြုတ်ပေးဘူးဆိုလို့ရှိရင်လူငယ်စိတ်ကဆက်လက်ပြီးကြီးရင်တဲ့တိုင်အောင်ကြည့်ပွားသွားတဲ့တိုင်အောင်စုညစ်နေကြမှာဖြစ်ပါတယ်။ဒါအဲ့လိုပဲတိမောသေကိုရှင်ပေါ်လူစာရေးတဲ့ခါမှာလူငယ်တဲ့ပတ်သိမ်းဘာပြောထားပြန်လဲ။လူပြိုတို့တတ်မဲ့ချင်းကိလေသာလို့ပြောထားပြန်တယ်။လူပြိုတွေဖြစ်တဲ့ချိန်မှာသူလှုပ်ဆောင်ကျင်တဲ့ຢာတွေဘောကားတဲ့ကာမဂုဏ်စီးစိမ်တွေအဲ့မှာခံစားဖို့တဲ့ဒီတတ်မဲ့ချင်းကိလေသာတွေမြောင်များစွာရှိနေတဲ့အခါသင်းများလည်းဖြစ်ပါတယ်။ကြောက်အဲ့ငွေပဲပြူစင်တဲ့ခါမှာဘီလင်းဒေနာချန်ခန်းကြီးစနေပိုက်ငယ်တစ်ကဒေနာဆရာဖြစ်တဲ့ရှောလမုန်မင်းကြီးဖော်ပြထားတဲ့အတိုင်းအသက်ငယ်ဝယ်နှုတ်ပြတဲ့အချိန်မှာပင်လေဘုရားခင်ကိုအောက်မေ့သတိရဖို့ဒါဟာကျွန်တော်သက်တာတွေအင်မတန်မှအရေးကြီးတဲ့အရာလို့ကျွန်တော်ဖော်ပြချင်ပါတယ်။ဒါကြောင့်လေငယ်တဲ့အချိန်ကနေစတော့မိမိကိုဖန်ဆင်းထားတဲ့ဖန်ဆင်းခြင်းဘုရားမိမိဘဝသက်တာကိုကောင်းချီးပေးပြီးတော့လမ်းပြကွယ်ကံထားတဲ့ဘုရား
နောက်ပြီးတော့ကယ်တင်ရောက်သွားပြီဆိုလဲမိသက်တော်ထာဝရတန်တဲ့ကွာထာဝရတန်နဲ့ရှင်နဲ့ကောင်းကြီးမင်္ဂလာနဲ့ကယ်တင်ရောက်စီတဲ့ဖရာအဲ့ဖရာသခင်ကျွန်တော်ဘာဖြစ်ဖို့လို့ဆိုရင်အောက်မေ့သီးရဖို့အတွက်ဒါအင်မတန်မှအရေးကြီးတဲ့အရာဖြစ်ပါတယ်လူငယ်ဘဝတက်တာထဲမှာ potential လို့ခေါ်တဲ့အစွမ်းတက်တီတွေအလားလာတွေအများကြီးရှိတယ်ဒါပေမဲ့အလားလာတွေအားလုံးဟာလောကီဘက်မှာသုံးရင်လောကီဟာနဲ့တူပျက်စီးယိုယွင်းသွားမှာဖြစ်တယ်ဒါပေမဲ့ဒီအလားလာအစွမ်းတက်တီကောင်းနေလူငယ်လူပြိုတဲ့အချိန်မှာရှိနေရတဲ့အားလုံးကိုဘုရားခင်နဲ့ဘုရားခင်အမှုတော်ဘုရားခင်ဘုန်းတော်တွေသုံးမယ်ဆိုရင်ဒါထာဝရကာလအတွက်အင်မတန်မှတည်တက်ပြီးတော့မြဲမြံတဲ့အသီးတွေကိုကျွန်တော်ရိတ်သိမ်းရရှိသွားမှာဖြစ်ပါတယ်ကျွန်တော်ဒီနေ့ကျွန်တော်လူငယ်လူတွေဒီမှာစဉ်းစားဖို့စင်ကြင်ဖို့တွေ့ပါမကျန်တာလည်းကျွန်တော်ရွေးချယ်ထားတဲ့လူငယ်လေးယောက်ကြောင့်ကျွန်တော်ဒီနေ့စဉ်းစားဖို့အသက်တာပြည့်ပြည့်စုံစေချင်တယ်အဲ့ဒီလူငယ်လေးယောက်ကြောင့်မပြောခင်မှာခုနဏီတန်းပိုင်းလိုဏီကုန်းချုပ်ပြောချင်တာကတော့မောရှေကလူတို့တည်ငယ်သောအရာမှစ၍စိတ်နှုံးကဆုံးမြင့်တယ်ရှင်ပေါလောကတိမောသေကိုပြောတဲ့အခါလူပြိုတို့တက်မချင်းကိလေသာရှောလမင်းကြီးကသူခေတ်ကလာမှရှိလူငယ်တို့ဘာပြောလဲအသက်ပြိုစင်ခါမှပင်တည့်ရဖန်ဆင်းရှောင်းအောင်မိပါကြော်ဒီအကြောင်းအရာတွေကိုဒီတန်းပိုင်းနဲ့ကျွန်တော်စင်ရနှုံးသိမ့်ပြီးတကားလားဒီနေ့ဆက်လက်ပြောဝင်ကားမယ်လူငယ်လူရွယ်ရောတန်ရတတ်တာနောက်ပြီးတော့ငယ်ငယ်လေးပါပဲမီရီယန်တတိယနေတော့ဒါဝိတ်အသက်ငယ်စဉ်ကမှဖျားခင်သူ့ကိုအမှုတော်တဲ့ဘလို့ကောင်းကြီးပေးပြီးသုံးခဲ့လေနောက်ဆုံးပြောင်းနေတော့အရှင်ရှုကိုတန်ရှုံးဝင်တော့ဖြစ်ဘရစ်တေခံယူမဲ့မာရီမေရောမာရီအဲ့ကြောင့်နေစကားဖြစ်ပါတယ်ကဲပြောဆိုကျွန်တော်ယောသတ်ကြောင်းကိုကြည့်လိုက်အောင်ယောသတ်ကြောင်းနဲ့ပတ်သက်တော့ကပောက်ကျမ်းမှာအသေးစိတ်ပါပေါ်ပြလို့ဆိုရင်သူ့ရဲ့အထုပ်ပတ်တိဆိုရယ်သူ့ရဲ့သမိုင်းကြောင်းကပောက်ကျမ်း39မှာစတင်ပေါ်ပြပြီးတကာလကပောက်ကျမ်းခန်းကြီး39ကနေပြီးတော့ကပောက်ကျမ်းခန်းကြီး50ထိယောသတ်ကြောင်းကိုဟိုကြည်ကြည်ဝွင့်ဝင့်ပေါ်ပြထားပြရမှာဖြစ်ပါတယ်ယောသတ်ဟာကပောက်ကျမ်းခန်းကြီး39အပိုက်ငယ်100သူ့တက်ကစေကျော်တက်ကျန်းစာတိကျပြောထားတယ်18နှစ်လို့ပြောပါတယ်ပြားရင်သူ့ကိုပေးတဲ့လာမဲ့နာကနဲ့ပါအနာကကာလနဲ့ပတ်သက်တဲ့ယူပါယုံနေအနာကကာလမှာသူ့ရဲ့ညီကိုတွေကြားထဲမှာပဲချိပြောက်တာခံစားရမှာဆိုရင်ပြားခင်ပေးတဲ့အိမ်မက်တွေကိုပြန်ပြန်ပြီးပြောတတ်တဲ့ကြောင့်ညီကိုကသူ့ကိုညူဆူကြတယ်လို့ကျန်းစာပြောပါတယ်။ဘာလို့ညူဆူနေတမန်တော်ထုမှာကျန်းစာဘာဖော်ပြထားလဲဆိုရင်တသိဖန်ရဲ့တရားဟုတ်ချက်တမန်တော်ထုခန်းကြီး9တစ်ခါလုံးမှာဖြစ်ပါတယ်။တမန်တော်ထုခန်းကြီး9အပိုက်ငယ်9မှာကျွန်တော်ဖတ်ပြခြင်းနဲ့အမျိုးလိုရဖားတို့ဒီလေညူစုသောစိတ်ရှိ၍ရောတက်ကိုအကရုပြီတို့ရောင်းလိုက်ကြ၏။ဘုရားခင်သည်သူ့ကိုဆောင်မတော်မူလက်အလုံးစုံသောဒုက္ခဆင်းရဲမှကယ်နှုတ်၍အကရုပြီကိုဆိုးရသောဖာရောပင်ထာ၌ညံ့နာပွင့်လန်းခြင်းနှင့်ပညာတက်ကိုပေးသဖြင့်ထိုမင်းကြီးသည်အကရုနိုင်ငံအုပ်အရာနန်းတော်အုပ်အရာ၌ရောတက်ကိုခံထားလေ၏။ကြောက်ဖတ်တော်တော်တမလုံးထုခန်းကြီး9အပိုက်ငယ်9တစ်ချက်အပိုက်ငယ်10တစ်ချက်ဖြစ်ပါတယ်။အတူရဲ့ကိုရီးယားကျန်းစာလာတိုင်းညူစုတဲ့အတွက်ကြောင့်သူရတဲ့အိမ်မက်တွေပြောပြတဲ့ခါတိုင်းမှာသူ့ကိုအိမ်မက်ဆရာဆိုတဲ့နာမည်ပြောင်းလေးပေးပြီးတော့သူ့ကိုညှဉ်းပန်းနှိမ့်ဆက်ဖို့လည်းစဉ်းစားကြတယ်။တတိဖခင်ကသူတို့သူ့သားကြီးရဲ့ရှေ့နေရာသွားကြည့်ပါလို့ဖခင်ယောသတ်အဖခင်ဖြစ်တဲ့ယာကုပ်ကခိုင်းတဲ့အတိုင်းယောသတ်သွားတဲ့ခါအိမ်မက်ဆရာလာပြီးသူ့ကိုငါတို့ဖမ်းဆီးရအောင်ဘာသာတွေ့ကြံစီတော့တပ်ဖြစ်ဖို့အကြံစီပါဒါပေမဲ့မတပ်ဖြစ်ဘဲနဲ့သူတို့ဘာလို့ဆိုရင်ရောတက်ကိုဖန်ဆီးပြီးတကလားရောင်းစားဖို့ပြန်အကြံစီဖြစ်သွားတယ်အဲ့ဒီမှာသူတို့ဘာလို့ကြတယ်လဲအဲ့ကလူပြောသွားနေတဲ့မိတန်ကုန်တယ်ရတဲ့စင်ဘာလို့ရဆိုရင်အဲ့ကလူပြောသူတို့ရောင်းစားလိုက်ကြတယ်အဲ့ရောင်းစားခြင်းပြီးရောတက်တက်လာမှာအဲ့ချိန်မှာတော့အင်မတန်မှအကိုရဲ့ညူစုတဲ့ယူစဉ်ခံရကြအောင်ရောင်းစားတဲ့တုတ်တက်တော့အင်မတားမှထိခိုက်စရာဖြစ်ပါတယ်။ဒါပေမဲ့ဘုရားခင်ကကောင်းမြတ်တဲ့အတိုင်းကပောက်ချက်ခိုင်း39မှာအချက်ငယ်အဖြစ်လေးချက်တိတိပါတယ်။ကပောက်ချက်ခိုင်း39အပိုက်ငယ်1မှာပဲဖတ်ဖတ်အပိုက်ငယ်3မှာပဲဖတ်ဖတ်အပိုက်ငယ်21မှာပဲဖတ်ဖတ်အပိုက်ငယ်23မှာပဲဖတ်ဖတ်ယောသပ်ဘက်မှာဘုရားခင်ရှိတဲ့အတွက်ကြောင့်သူဘာပဲပြူပြူအောင်မြင်တယ်လို့ကျမ်းစာဖော်ပြတာတွေ့ရမှာဖြစ်ပါတယ်။အဲ့ပထမ Spotify မှာကြုံခံရတယ်။အဲ့ပါ Spotify ဆိုတာဘယ်လိုလဲ။အဲ့ဒီမှာရှိရဖာရောဘင်ရဲ့ကိုရံတော်မှုရဲ့အိမ်မှဖြစ်ပါတယ်။ဖာရောဘင်ရဲ့တတ်တော်ဆောင်တက်ရဲ့ကိုရံတော်မှုတတ်တော်ဆောင်တက်ကဒီခေတ်ကာလဆိုဘယ်လိုပြောမလဲတမှုပေါ့လေ။တတ်တော်ဆောင်တက်ရဲ့တမှုရှိဝတ္တိပါတိမှာကျွန်ခံတဲ့ခါခရစ်ကျမ်းစာလာတဲ့အချိန်ဖျားကသူ့ဘက်မှာရှိတဲ့အတွက်ကြောင့်ဖျားကသူ့လက်ထက်မှာ
ဘာပဲသူတခင်ကထက်ထက်အောင်မြင်တစ်ခွင်ကိုဘုရားခင်ပြင်ဆင်ပြီးလို့ကျမ်းစာပေါ်ပြပါတယ်။အဲကြောင့်မလင်ပေါ်တီဖာတည်တယ်။သူ့ရုံဒီဟေပြဲကျော်ရောက်လာတဲ့ချိန်အစပြီးတော့သူ့ရံကြီးပွားလာတယ်။သူ့ရံလုပ်ငန်းတွေအားလုံးကအောင်မြင်လာတယ်။တော့ကျမ်းစာလည်းဘာပြောလဲ။ယောသတ်အတွက်ကြောင့်ဒီအဂရုသားရဲ့အိမ်အတွင်းအပြင်ကိုဘုရားခင်ကောင်းချီးပေးတယ်လို့ပေါ်ပြပါတယ်။အဲ့တော့ကောင်းချီးမိငါရလာတဲ့ခါမှာသူအိမ်အုပ်ဘဝအနေနဲ့ချီးမြှောက်ခြင်းခံရတယ်။အဲ့ချီမြောက်ချင်းခံရတဲ့ချိန်မှာပင်လေသူ့သွေးဆောင်မှုတွေဖြစ်လာတယ်။အဲ့ဒါဘုရားအဖြစ်လေခုနသူ့ရဲ့တခင်ဇနီးသူ့ရဲ့တခင်မအားဖြစ်ဖြစ်ပါတယ်။သူ့ရဲ့တခင်မယောသငါးနဲ့အိပ်ပါဆိုတဲ့စကားကိုပြောပါတယ်။အဲ့တော့ပြတဲ့ချိန်မှာခုနတမန်တော်ကြီးရှင်ဘောလုကပေါ်လုကဒီတိမောသေကိုပြောတဲ့အချိန်မှာလူပြူရဲ့ကိလေသာတတ်မဲ့ခြင်းကိုရှောင်ပါလို့ပြောတဲ့အချိန်ယောသကအဲ့ချိန်မှာဘာပြုခဲ့လဲဒီပြောတဲ့စကားကိုကျွန်တော်ကျမ်းစာနေထပ်ပြချင်ပါတယ်အဲ့တော့ကပောက်ကျမ်းခန်းကြီး39အပိုက်ငယ်6မှာအီအိမ်တွေလဲကျွန်တော်ထက်သားရဲ့ကြီးသောသူရှိပါကိုမရဖြစ်သွားသခင်မမှာတပါအဘေရာကိုမှကျွန်တော်အာမမြစ်တာပါတို့ဖြစ်ရင်အဖြစ်ကြီးသောအီမှုကိုကျွန်တော်ပြု၍ဖယားသခင်ကိုအဘေတို့ပြမားနိုင်တည်းဟုသခင်ဤမယားကိုငင်း၍ပြန်ဆုံဤလို့ပြောပါတယ်ယတိကျွန်တော်သူဘာပြောချင်တာလဲဆိုလို့ရှိရင်ဘုရားခင်ပေးထားတဲ့ပြည့်ညတ်တရားဒီအပြင်သူ့မရအောင်မပြမားနဲ့ဆိုတော့ပြည့်ညတ်တော်7ပါးထဲမှာတတ္တမမြောက်ပြည့်ညတ်9ချိန်မြောက်ပြည့်ညတ်ခုနှစ်ခုမြောက်ပြည့်ညတ်သူ့မရအောင်မပြမားရဆိုရပြည့်ညတ်တရားဒီကပောက်ကျန်ခိုင်း39အဖြစ်ပြည့်တဲ့ကြည့်ရင်နောက်ပိုင်းနှစ်ပေါင်း400အဲ့လောက်တော့ပြည့်ညတ်တရားပေါ်လာတာညပြည့်ညတ်တရားမရှိခင်တည်းကယောသဘာလို့ပြီးသားလဲသူနဲ့အတူရှိတဲ့ဘုရားသခင်ရဲ့မျက်မှောက်တော်ဘုရားခင်အတူပါရှိခြင်းကိုသူတတိထားတဲ့ခါမှာသူဘာလုပ်လဲဆိုလို့ရှိရင်ဒီသခင်မကိုပြစ်မှားဖို့အတွက်မဖြစ်နိုင်ဘူးဆိုတာကျမ်းစာဖော်ပြတယ်။ကျွန်သူပြောတဲ့စကားလေးကကျွန်တော်တဘောကြတဲ့အချက်လေးကဘာလို့ဆိုရင်အဲ့လိုအပြစ်ကြီးတဲ့အမှုကိုပြု၍ကျွန်တော်ဘုရားသခင်ကိုကျွန်တော်ဘယ်လိုပြစ်မှားနိုင်မလဲလို့သခင်ရဲ့မယားကိုငြင်းဆိုပြီးတော့သူဖော်ပြတယ်။ကျမ်းစာကလည်းအဲ့လိုမျိုးသုံးဆွဲထားတွေ့ရမှာဖြစ်ပါတယ်။ယောဒီယနေ့ပြောမိမိသက်တာတွေစဉ်းစားသင့်တဲ့အရာတော့ဘာလို့ဆိုရင်လူငယ်တယောက်နဲ့ကိလေသာရှိပါတယ်တက်မဲ့ရှင်တွေရှိပါတယ်သူ့တက်ကဒီချိန်မှာ16နှစ်ကျော်ကျော်10ကျော်တက်လေးပဲဖြစ်တာပဲဒါပေမဲ့ဖခင်သူ့နဲ့သူပါရှိခြင်းဟာဒီဒုစိတ်မှောင်မိတ်တရားနေသူ့ဘဝတာလွမြောက်ဖို့ဖွက်လာမယ်ဆိုတော့တွေ့ရမှာဖြစ်ပါတယ်နောက်ပိုင်းယောသတက်တာကိုကြည့်လို့ရှင်ဘာတွေ့ရလဲဖာရောပင်ထောင်ထဲရောက်တဲ့နောက်ဖာရောပင်ရှေ့ရောက်တဲ့ခါမှာသူကပြတ်ကျန်တာတတိဖန်ရဲ့တတိကကျမှာဖတ်တဲ့အချိန်ဒီအုံမင်းနိုင်ငံတော်အုပ်နန်းတော်အုပ်ဆိုတဲ့အရိုက်ရာနှမျိုးနဲ့သူသွားလာကျင်လည်တာတွေ့ရမှာဖြစ်ပါတယ်။အဲ့တော့သွားလာကျင်လည်ပြီးတော့မှနောက်ပိုင်းမှာသူဘာဖို့ပြလဲ။သူ့ကိုယ်ရရောက်လာတဲ့ခါမှာသူတီယိုရောက်လာခြင်းရဲ့အကြောင်းရင်းကဘာကြောင့်လဲ။ကပောက်ချန်ခိုင်ကြီးလေးစကားပိုက်ငါမှာဖျားသခင်ကလူအများအသက်ချမ်းသာဖို့အတွက်လူအများကိုဆောင်မကယ်တင်ခြင်းပြုမှုတွေသူ့ကိုဒီနိုင်ငံကိုကျူတင်ဆွလွတ်တာပါလို့ဖော်ပြနိုင်တာတွေ့ရတယ်။ဒီကလူနေချင်းရင်တော့ဒါအကိုရီရောက်စားတာပဲဒါပေယောသတ်ကဖျားတကယ်သူ့ကိုဆစ်လွတ်တယ်လို့ကျမ်းစာအားဖြင့်ဖော်ပြတယ်နောက်တစ်ချက်သူပြောပါသေးတယ်ကပောက်ကျမ်းခန်းကြီး90ပိုက်ငယ်20မှာကျမ်းစာကဘာဖော်ပြရလဲဆိုရင်တင်းတို့ဒီကျွန်ုပ်ကိုနှင်းဆဲမယ်လို့ကြံကြတော့လေဘုရားသခင်ဒီယနေ့ဖြစ်တဲ့အတိုင်းလူများအသက်ချမ်းသာစေခြင်းကကျေးဇူးပြုပြီးကြံတော်မူ၏ယောသတ်သမှုရာအားဖြင့်ဘာဖြစ်တယ်လဲသူရောက်တဲ့နေရာမှာကောင်းကြီးဖြစ်တယ်အိမ်မှာပေါ်တီဖိုင်မှာကောင်းကြီးဖြစ်တယ်။ထောင်မှာကောင်းကြီးဖြစ်တယ်။နိုင်ငံတော်မှာအဲ့ဒီပြည်တွက်အစာခေါင်းပါတဲ့ဘေးဆိုးကြီး9နှစ်ကနေပြီးတော့ယောသက်စီမံကုကဲမှုအပြင်လွတ်မြောက်သွားခဲ့တယ်။အဲ့လိုနဲ့ယောသက်ဟာငယ်စဉ်ကတည်းကဘုရားခင်အမှုတော်ထဲမှာမထိုက်မတန်ပဲနဲ့ဘုရားခင်အသုံးပြုပြီးပါခဲ့တယ်။ကြောက်ဒီနေ့ဒုငယ်လက်ကျွန်တော်ပြောပြချင်တယ်။လူငယ်တွေကဆွမ်းပကားအကြီးပါဆုံးအချိန်ဖြစ်တယ်။လုတ်ချလက်စိတ်တွေအများဆုံးချိန်ဖြစ်တယ်။အဲ့ချိန်မှာအမှုတော်မြတ်တွေဒီဆွမ်းပကားတွေလုတ်ချတဲ့စာရတွေအားလုံးကိုသုံးပြလိုက်ရင်ဘယ်တော့များကောင်းပါလိမ့်မလဲလို့အသက်တံမှာစဉ်းစားဆင်ခြင်တည်တယ်။ရက်ခုနကျစားလာတဲ့အချိန်အသက်ပြူစင်ကာလပါပဲသင်ဖန်ဆင်းရှင်ကိုအောက်မိပါ။ယောသကြောင့်အဲ့လောက်နဲ့ဒီကုန်းချုပ်ပြီးဒုတိယတယောက်တော့ဘာလဲဆိုလို့ရှိရင်ထပ်ရောက်ချမ်းထဲမှာကြီးတဲ့ဖြစ်ပြပါ။အဲ့ဒီဖြစ်ပြကဘာလဲ။ဣတိလာလူမျိုးတွေကအင်မတန်မှကြီးပွားလာကြတယ်ခုနကျွန်တော်ပြောခဲ့တဲ့ယောသတ်ကိုမသိတဲ့ဖာရောပေါ်လာတဲ့ခါ
ဒီလူမျိုးတွေကလောက်ကြီးမွားလာတယ်လူကြီးအင်အားတိုးပွားလာတယ်ဒါဆိုရင်သူထိတ်လန့်ကြောက်လန့်လာတယ်အဲကြောင့်ဘာလို့ဆိုရင်သူတို့ကြုံပြုတ်ပြီးတော့ခက်ခဲတဲ့လုပ်တွေစိတ်ခိုင်းခြင်းတွေမှာဖာရောဘင်းနဲ့သူ့အောက်မှာရှိတဲ့အကြက်တွေလုပ်ငန်းချက်တွေသူ့အောက်မှာရှိတဲ့လူတွေအားလုံးအဲ့လိုမျိုးတွေอิสราเอลမျိုးအစ်တလာလူမျိုးမှာညှဉ်းပန်းနှိပ်စက်ခဲ့တယ်ဒါပေမဲ့อิสราเอลမျိုးဟာညှဉ်းပန်းနှိပ်စက်လေးလေးမြောက်မြောက်စွာမွေးဖွားလေးလေးဆိုတော့ဖာရောကတခါကြံ့မြန်းတယ်ဘယ်လိုကြံ့လဲတားယောက်ကြီးတားယောက်ကြားလေးဖွားရင်တပစ်ရေထဲချစီလို့ပြောပါတယ်ဒီမှာอิสราเอลမျိုးတွေအစ်တလာမျိုးတွေအင်မတန်မှဒုက္ခဆင်းရဲခက်ခဲတဲ့ချိန်ကာလဖြစ်ပါတယ်ဒါပေမဲ့အဲ့ချိန်မှာလေဝိမျိုးမှာမောရှေဆိုတဲ့တားယောက်ကြားလေးဖွားမြင်လာတယ်အဲ့တော့ကြားလို့ကြည့်တဲ့အခါမှာတက်တက်ပေါ်သောလက္ခဏာလို့မြန်မာကျမ်းစာပေါ်ပြတော်လဲတကယ်မူရင်းကျမ်းစာမှာဖယားသခင်ရဲ့မျက်နှာပြီးချင်းရှိခံရတဲ့သူလို့အဓိပ္ပာယ်ဖြစ်တာမောရှိလေးမူရင်းလာပြီမိသားစုမောရှိလေးကိုဖာရောဘင်ရဲ့အမိတ်တိုင်းရေတဲ့မြစ်ထဲကိုပစ်ချာမှာဒါပေမဲ့သူတို့မပစ်ချဘူးယုံကြည်ခြင်းအဖြစ်သူတို့မောရှိလို့သိမ်းထားတယ်တုံးတော့တာကလောက်ဖွက်ထားပြီးတော့မတတ်နိုင်တဲ့အခါမှာမလုပ်ရလဲပကလေးလုံးပြီးတော့တောင်းလေးမှာဒီသူငယ်ကိုထဲ့ထဲ့ပြီးတော့ဒီမြစ်ထဲမှာမျောချရတယ်အဲ့ချိန်မှာအဓိကခန်းကန်နဲ့ပေါဝင်အနန္တနဲ့သူကပါလဲသူ့ရဲ့အမဖြစ်သူမိလူရံရဲ့သက်တာပဲဖြစ်ပါတယ်မိလူရံကဘာလုပ်လဲဒီပကလေးထဲမှာတောင်းလေးထဲမှာခုနသူငယ်သူ့ရဲ့မောင်လေးကိုမျောချသွားတယ်မြေကြောင်တိုင်လိုက်ပြီးတော့အဲ့ချိန်မှာဘလူရေချိုးတဲ့ချိန်ဘုရားခင်စီမံပေးတဲ့အခုရလို့ကျွန်တော်ယုံကြည်တယ်။ဖာရောဘင်ကရေစင်းချိုးတဲ့ချိန်ဖြစ်တာ။မြင်ကလေးကသိတယ်။ဒါပြစ်ထဲချတဲ့ခေပြဲကျုံရဲ့သားတယောက်ဆိုတာသိတယ်။ခေပြဲမျိုးသားမှန်းသိတယ်။တပည့်ဒီဖာရောဘင်သူကဒီသူငယ်ကိုကြည့်တဲ့ခါမှာအင်မတန်မှစိတ်ထဲမှာနှစ်သက်ချစ်မြတ်ရစိတ်ပေါ်လာပြီးတော့သူ့ကိုကောက်ယူတော့မွေးစားမယ်လို့ကြံတယ်။အဲ့ချိန်မှာခုနအမဖြစ်သူမိရိယံရဲ့အလုပ်ဝင်လာခဲ့တယ်။ဘာလုပ်လဲ။ဒီသူငယ်ကိုထိန်းကြောက်မဲ့သူပြန်လို့ချင်တာဒီသူငယ်ကိုချစ်ရှုမဲ့သူငယ်ကိုထိန်းရတဲ့ခေပြဲထင်းကိုကျမခေါ်ပြရမလားဆိုတဲ့စကားပြောတာပဲဖြစ်ပါတယ်အဲ့မှာလဲဖာရောဘင်ရဲ့တပည့်ရဲ့သားတော်ကဖာရောဘင်ရဲ့ဖာရောဘင်ရဲ့တပည့်တော်ကသွားလို့အလိုအခွင့်ပေးတဲ့ခါမှာခုနမိရိယံကသူ့ရဲ့မိခင်ယောခေဘက်ကိုနန်းတော်ထဲခေါ်သွင်းပြီးတော့ဖာရောဘင်ရဲ့တပည့်ရဲ့သားပါတော်ဆိုရရရရမယ်ဒီသူငယ်ကိုမိမိသားရင်ကိုခလေးထင်းပွားနဲ့ထိန်းကြောက်ပြန်ခံစားခဲ့ရတယ်တကယ်ဆိုမောရှေဆိုရင်ကျွန်တော်ကျောင်းစာဖတ်တဲ့သူတွေအားလုံးသိကြတဲ့အတိုင်းသိကြတဲ့အတိုင်းသူကဣသေလလူမျိုးကိုကြုံခံရအိဂုပြာနေကယ်လွတ်မဲ့ဘုရားခင်ရွေးကောက်ထားတဲ့သစားပလာဖြစ်ပါတယ်ဒေါ်တီမူကြီးဟလာနှစ်ပေါင်း400ကြုံခံရတဲ့လူမျိုးတော်ဟာဒီကြုံခံတဲ့ဘဝနဲ့လွတ်မြောက်သွားဖို့အတွက်မောရှေအဓိကကြတယ်ဒါအိမောရှိဟာဖာရောဘင်ရဲ့နန်းတော်မှာနှစ်ပေါင်း40လုံးလုံးဖာရောဘင်ရဲ့တမီးရရေထဲကဆယ်သောကြောင့်မောရှိတို့နာမည်ရရှိပြီတကားလားနှစ်ပေါင်း40လုံးအဲ့ကတို့တက်ပြန်တင်တယ်နှုတ်သက်တိလက်သက်တိကျွေဝပြည့်စုံအခြင်းဟာအဓိကဘဒူကမန်တိုင်းဖြစ်လဲဆိုရင်ခုနကမရိယံလေးရဲ့အသက်ကပဲဖြစ်ပါတယ်ကျွန်တော်ကျမ်းစာပြင်ခြင်းတယောက်ရေးထားတဲ့ဇောက်တို့ဖတ်ပြီးတယ်အဲသူ့နာမည်တော့ဘယ်လိုခေါ်လဲဆိုရင်မက်ကလင်တုတ်လို့ခေါ်တယ်သူကဘာပြောလဲဆိုရင်အဲ့ချိန်မှာမရိယံရဲ့အသက်ဟာ7နှစ်နဲ့7နှစ်နဲ့ကြာပဲရှိသေးတယ်လို့သူခံမှန်းထားတယ်။ကျမ်းစာတော့အဲ့တက်ကတော့အတိအကျမပြောပြီပဲ။ဒါခုနကကျွန်တော်ဖော်ပြခဲ့တဲ့ကျက်တာပြန်ရှင်ကြီးရဲ့ခံမှန်းချက်ဖြစ်ပါတယ်။အဲ့တော့မီရီယံလေးက7နှစ်7နှစ်သူငယ်ကွာပဲ။ခရီးသူငယ်ပဲ။7နှစ်တော့တတ်မှလည်း10ကျော်တက်ပေါ့။ဒါပေမဲ့အဲ့ချိန်မှာပြလေဖျားခင်အမှုတော်အတွက်သူကောင်းကြီးခံစားရဖို့အတွက်အသုံးပြုခဲ့တယ်ဆိုတာတွေ့ရမှာဖြစ်ပါတယ်။ညခုနကကျွန်တော်ပြောတဲ့အတိုင်းဒီမိမငယ်လေးဖြစ်တဲ့မလူရအောင်လဲဘုရားခင်ဘာလုပ်ခဲ့လဲကောင်းချီးပေးပြီးပုံခဲ့တယ်ဒါဒီနေ့ဒီနှစ်ပတ်တရားစောင့်ကြားနေတဲ့ညီကောင်မောင်မလူငယ်များတို့ကျွန်တော်ဘွားတက်တာကိုရောတက်ခဲ့သူကျွန်တော်ဘွားတက်တာကိုမလူရအောင်ခဲ့သူကျွန်တော်အနှံ့ဖို့အတက်တာထဲမှာပြင်ဆင်ပြီးတော့သွားလာဖို့ဒီနှစ်ပတ်တော့ပြင်တိုက်တွန်းအားပေးပြီးနှုတ်ဆက်လိုပါတယ်ကျွန်တော်ငယ်ရွယ်စဉ်ကတည်းကဖျားမှုတွေမှာပါရင်ဘယ်တော့ကြီးမားတဲ့ကောင်းချီးဖြစ်လိမ့်မယ်ဘုရားခင်ဒီရောတက်လို့မရလို့သူငယ်ပွားပါပဲငယ်ရွယ်တဲ့ပွားမင်းဘုရားကကောင်းချီးပေးပြီးသုံးခဲ့တာဖြစ်ပါတယ်။ကျော်ခုနဒေနာဆရာပြောတဲ့တင်းစကားပြန်ပြီးသတိရစေချင်တယ်။ဒေနာကြခိုင်းစနစ်အပိုင်ငယ်ပြမှာအစာပိုင်းမှာကျွန်တော်ဖတ်တဲ့အတိုင်းအသက်ပြိုစင်ကာလမှာပင်မိမိကိုဖန်ဆင်းတဲ့အရှင်ကို
အောက်မေတ္တိရပါလို့ပြောတဲ့ချက်ပဲဖြစ်ပါတယ်။ရာဒီချက်မှာတတိယပြီးတော့ယောတကဲ့သို့မရိယံကဲ့သို့ကျွန်တော်ဝါဒနာဝါလာခြင်းလေရအောင်လို့ကျွန်တော်လို့ဆော်လို့ပါတယ်။ကဲတတိယပုဂ္ဂိုလ်ကတော့ကျွန်တော်ခရိယံယုံကြည်သူတွေပြောင်းများစွာခဏခဏဝေငှနေတဲ့ဒါဝေလေးရဲ့အကြောင်းပဲဖြစ်ပါတယ်။ဒါဝေလေးကြောင့်ကြီးတဲ့ခါမှာဓမ္မရာဇဝင်ပမစာဆောင်အခန်းကြီး16မှာအကိုရီချားထဲမှာပရောဖက်ကြီးလည်းဟုတ်တယ်။ယေပြုဟုကြီးလည်းဟုတ်တယ်။ပြသူကြီးရဲ့ဖြစ်တဲ့ရှမွေလာရဲ့ပိတ်သိပ်ပေးခြင်းကိုခံလိုက်ရတယ်။တို့ချမ်းသာရဲ့မတန်းရဒါဝိဒ်က၈ယောက်မြောက်သားပါ။သူ့အပေါ်မှာ9ယောက်ရှိရဲ။ယေရှဲသား၈ယောက်ထဲမှာအငယ်ဆုံးသောသားဖြစ်တယ်လို့ချမ်းသာဖော်ပြတယ်။ကျော်တပည့်ရဆိုရင်ပထမဆုံးသောခန်းကြီး16အပိုက်ငယ်7မှာသူ့ကိုဘယ်လိုဖော်ပြတာဆိုရင်အင်မတန်မှနုနယ်တဲ့ပုံစံသူသည်ညီတော်စပင်ရှိတယ်။လှတော်စင်းနဲ့ချစ်ဖွယ်သောလက်နာလဲရှိတယ်လို့ချမ်းသာဖော်ပြတာကိုတွေ့ရမှာဖြစ်ပါတယ်။ဒါအရင်ကနေပဲကျွန်တော်ပွားတက်တာတွေပါစင်းသားဖို့ကောင်းတာလဲဆိုလို့ရှိရင်ဒါဝိဒ်ပင်လည်းအဲ့ချိန်မှာငငယ်ရွယ်ရွယ်လေးရှိသေးတာအဲ့ချိန်မှာဘုရားကသူ့ကိုဘာလုပ်လဲဆိုရင်ဗိတ်စိတ်ပေးပြီးတော့သူ့ရဲ့လူမျိုးတော်ထိန်းချောင်းဖို့အတွက်အမွေခံလူမျိုးတော်ကိုကျွေးမွေးဆောက်ရှောက်ကာကွယ်ဖို့အတွက်ဒါဝိဒ်ကိုရှင်ပြန်ရမှာပရောဖက်ကြီးရှမွေလာအဖြစ်ဘုရားကသူ့ကိုကောင်းချီးပေးပြီးတော့အသုံးပြုပေးတာတွေ့ရမှာဖြစ်ပါတယ်အဲ့တော့ကြောင့်ပင်လေဓမ္မရဆွေပရဆောင်ခန်းကြီး18ရောက်တဲ့ခါမှာရပောင်း40ရှိနေပြီမနက်တခါညတခါဒီဖလိတီလူမျိုးတွေကအင်မတန်မှအယက်မြင့်တဲ့ခေါလက်ကြီးကျားစာပတ်မှတ်ချက်ကတော့6တောင်းနဲ့တထွားသတ်မှတ်ထားတယ်ကျွန်တော်တိုင်းသားနဲ့ကြည့်ရင်ကိုးပေနဲ့ကိုးလက်မှနည်းနည်းရက်ကြီးမှဟုတ်တာအဲ့ပုဂ္ဂိုလ်ကဘာလုပ်လဲအစ္စရေးလူမျိုးကိုမြန်မာလူမျိုးတော့ဂျင်းပါတယ်လို့ဘာသာပြန်ထားတယ်အိမ်မေမှာတော့စိန်ခေါ်တယ်ပေါ့ challenge မနက်တခါညတခါသူတို့လာပြီးတော့စိန်ခေါ်တယ်ပြောတယ်ကျမိရိယာတယောက်ထွက်ငါနဲ့တိုက်မယ်မင်းတို့နိုင်ရင်ငါတို့လူမျိုးတွေမင်းတို့ရှိမှာကြုံခံမယ်မင်းတို့ရဲ့သူရဲ့ကောင်းရှုံးရင်မင်းတို့ငါရှိမှာကြုံခံမယ်ဆိုရင်စိန်ခေါ်ကြုံရက်ပေါင်း40လုံးလုံးမနေ့တခါညတခါလာပြီးတော့ကျင်းပနဲ့တယောက်ဖြစ်ပါတယ်အဲ့ဒီမှာဒါဝိဒ်ကဂေါလိယောက်တပ်ဖို့သွားတာမဟုတ်ဘူးတကယ်တော့သူ့ရဲ့အပေါ်မှာရှိရအပေါ်ဆုံးမှာရှိရအကိုကြီး3ယောက်ကရှောလူရဲ့စစ်တပ်မှာစစ်မှုထမ်းတာဖြစ်တဲ့ကြောင်းဖခင်ကသူ့ကိုဘာခိုင်းလဲအကိုရီစားဖို့နဲ့ရိတ်ခါသွားပေးရတဲ့ချိန်ဖြစ်ပါတယ်တို့ဘာမှဆန်းသာပြောရင်တော့တောက်ထုံမရခိုင်းခံတဲ့သူပေါ့တကယ်ကြီးမားတဲ့ຢာကြီးတော့မဟုတ်ဘူးအဲ့ခေကစစ်မှုထမ်းတာဒီခေကလာစစ်မှုထမ်းနေတယ်ကွာတဲ့ဒီခေကလာမှာဘယ်နိုင်ငံမှာပဲကျွန်တော်စစ်မှုထမ်းပါမယ်လို့ကိုယ့်အသက်တာအနိုင်ရင်နိုင်ငံရဲ့စီကာကွယ်စိတ်ကကျွန်တော်အားလုံးယူနီဖောင်းကစားစားတော့တဲ့စားအားလုံးကြက်ခံပေးတာမိုက်ခေကျန်းစာချိန်မှာတော့ရှော်လူစစ်တပ်မှာသူတို့စစ်မှုထမ်းပြီမဲ့ကိုယ့်ရိတ်ခါနဲ့ကိုလာရတာအဖကယေရှိယဒါဝိဒ်ကိုမင်းကိုယ်ရရိတ်ခါသွားဖို့ပါ။ငါမင်းကိုယ်ရအပေါ်မှာရှိတဲ့တံမှုတွေလည်းစားတော့ဖွယ်သွားဖို့ပါဆိုစိတ်ခိုင်းတဲ့ကြောင့်အဲ့ချမှာသူရောက်သွားတာ။ကျွန်တော်ခုနပြောတဲ့ဒါဝိဒ်ရဲ့လိုရောက်သွားတဲ့ချိန်မှာဂိုးလက်ကြီးကစိန်ခေါ်နေတာဖြစ်တာ။ဒီကိတော့ဒါဝိဒ်ကဒီမြောက်သွားတာဂိုးလက်ကြီးကိုတတ်ဖို့ရွေချစ်တဲ့သွားတာမဟုတ်ဘူး။ဖခင်ကတောက်တော့မရခိုင်းတဲ့အရာလေးကိုသွားပြီးတော့ပို့ရင်းနဲ့သွားနေတာဖြစ်ပါတယ်။အဲ့ချမှာအဲ့စိန်ခေါ်တန်ကြားတဲ့ခါမှာသူမနေနိုင်တော့ဘူး။ဒီလူကြီးကိုတတ်မဲ့လူမရှိဘူးလားငါတို့ကဣသေလလူမျိုးပရိညင်တရားရအရေးပြားလှီးထားတဲ့ပရိညင်တရားနဲ့ဆိုင်တဲ့လူမျိုးတော့ပိုလူကအရေးပြားလှီးခြင်းမခံတဲ့သူတတိယဖြစ်ပြောရင်ဖယားကေပရိညင်အပြစ်ဘက်မှာရှိလူဘာကြောင့်ဒီလူကငါတို့ဣသေလလူမျိုးလာပြီးစိန်ခေါ်ရတာလဲဘာကြောင့်ချိန်ပါတာလဲလို့ဆိုပြပါတယ်အဲ့ချင်းချင်းအဖြစ်ဖယားကေဘက်မှာသူရက်တည်ပြီးတော့အသက်ရှင်သွားလာမှုနဲ့ဒါဝိဒ်ကစနစ်ရှိတယ်လို့ဖော်ပြပါတယ်။ဒီအချိန်မှာလည်းကျမ်းသာပညာရှင်တွေရဲ့ဖော်ပြကြရာသူ့အသက်ဟာဆယ်ကျော်သက်ပဲဖြစ်ပါတယ်။ဘာကြောင့်လဲ?ကျမ်းစာမှာသူနဲ့ပတ်သက်ပြီးတော့စစ်တိုက်နေလို့ပြောတဲ့အခါအဲ့ချိန်မှာရှင်မင်းကြီးကိုယ်တိုင်ဖြစ်တဲ့ရှောလူကိုယ်တိုင်လည်းသူ့ကိုဘာပြောလဲ?ဓမ္မရာဇဝင်ပထမစာဆောင်ခန်းကြီး18အပိုက်ငယ်33မှာရှောလူပြောတဲ့စကားကိုနားထောင်ကြည့်အောင်။ရှောလူကတင်းသည်ထောဖလစ်တီလူကိုတွား၍မတိုက်နိုင်တင်းသည်နုပြိုတော်သူဖြစ်တယ်ဒါဝိဒ်မြတ်ငယ်တော်ကြီးရဲ့နောက်ကျစားပါဆက်ပြောလဲထိုးသူကိုခေါ်လက်ကြီးရပြိုတော်ရွယ်အားဆိုင်စစ်သည်ဖြစ်ခဲ့ပြီးဟုဒါဝိဒ်အားဆိုတော်ကြောရှောလို့ရှင်မင်းရဲ့စကားရဒါဝိဒ်ကစစ်တိုက်ဖို့တော့ထွက်တော်လဲအဲ့ချိန်မှာရှိရှင်မင်းဖြစ်သူရှောလူကမင်းနုပြိုသေးတယ်လို့ပြောပါတယ်အဲ့အချက်ဖြင့်ဒါဝိဒ်တကလူပြိုတဲ့ချိန်မှာပင်လေဒီအစ္စရေးလူမျိုးကိုအီတလာမျိုးစိန်ခေါ်တဲ့ဒီဖလစ်လူကြီးကို
是不会的嘛，第二清洗是金头部队是金头部队都是能批开的对呀那批白那就咱们也都是为了文化的看嘛对呀别别我来就要把表来我那咱们要随便把杀伤看一十块钱啊白给李胜啊李胜你妈别来对呀看一十块钱白给李胜你妈弗里利路的机会够年多卡没提没年就一那我讲啥把谁表来啊叫我个都的路表到度日本里月人哪拉到度皮把叫过来几下都都有了嘞把叫都没提没年就来了年多几路片吧叫他几件阿片叫我来年轻个人啊把路来路来不马边没你看那些没掉片的路来不马边嘞一直拉牛大的人都片的过来过讲啥呀有几千阿片该开哪样嘛干哎你把水波奥面比了弗利路牛的阿龙哦水波阿南秀片啊大伟啊稍微那个说对呀嘛片吧要今天吃到就挨了大伟嘞眼神嘎啦嘛白嘞不要给护着嘛扒开嘞要对毛头先保住表给人家等于阿带你路表了不住嘛不提门面嘛就把谁嘞那么你们要讲啥来小路尤其都当都给嘞都啊没没弄来毛瓜没有就是国内啊来扒路嘞阿带路表乱记嘞啥路不给要今天讲路给的嘞过夜带远路表钱哦表给别人阿算得滴滴芝麻来吃就不嘛是嘞算不搞的阿么他妈偷别钱来吃嘛尤其亚马孟片嘞大卫给都培养的看阿木罗嘞嘛把我们叫世界来不让搞我们嘞要今天要得米瑞安我打电话大卫就打打眼神给人家不嘞不要紧阿木罗嘞嘛刚去背着阿都去着看给嘞给那边你们都要记啊那时候但是我们那边没罗马瑞不理解先一修不理解就让没没事的看不理解就让没哎呀都是拉着这人是干拉表吧先给他们看一点半夜都是什么都不认识干了马瑞哥这种地他那边叫马匹巴衣过来是干的他这种来匹巴是都问看匹巴刚给你们的马瑞他妈哇哩卡布里拉拉表的卡巴巴巴都来没看那对水平大街嘛没有马路口的 ABC 白卡公园上的敲拉文西比来家来家哦不要给大奶奶我们西部路地震上的家来家哦没让马瑞亚把他弄给他说偏爱叫马匹巴他把东西来自己提前阿片没让马瑞亚没先可以干马匹巴就是九路门的不得的烧头就是李拉吉的都是他提名去都是他提名去把先东西去了不然先啊那个东西把的谁杀比较是他比较家的都是他说那他提名的但他说把的所以啊就是说那他他来看我的那帮的是什么你听我讲的这个有的人没让马里加马巴路不来巴路他比较声音可他比较声音都是那声音叫比较的都是朱门尼亚的那位是吧那朱路没冲到就让雷拉去的卡哎扫地就拍去的卡把对呀嘞米巴的阿鲁牛谁杀比较比较的都是三年内十多年了这样他不比他比较就他比较那困难就让表嘞，新路个客人看见这半夜东山西马巴嘞，他那边叫马出来是个老五 ，Greece 干嘛进嘞？啊，带那个路表嘞，才叫得出来，啊，要多朋友他是个老东他啦，对呀，马匹巴，叫你马边嘞，把对呀嘞出路线，没有马路嘞，眼神给呀边嘞，叫侬阿龙，老几大嘞阿龙，啊，别大嘞阿龙，给点咩，啊，新一手，他那边是个阿龙，有几间没我看见，就比得卡。公园上面的公园啦，到老家路街面，啊，别打的阿路街面，没西亚的看过，不得的就来，没罗马瑞斯的，没拉西的牛逼掉，撇开的公园啦，爱情嘞，悲情嘞，我那叫跑边边的来，都也，三角的，爱情看马边撇巴的，那公园上边呢，都马路嘞，我那都水牛撇的，要啦，一粒石块几多哈米了，六十的。端头是来嘛，都起码呢，都心里有这种跑偏去呢。新路个客人看见店，买个零食吃嘛。马瑞家嘞，我新龙的查了偏股，起码呢，这偏去都嘛，都我不嘛丢的呀。
ရင်တိတ်ကောင်လိုက်ပြီးသူတို့ကျန်းစာပြင်ကြားခဲ့ပြီးပါပြီမေရှိယဆိုတဲ့ကယ်တင်ရှင်ဟာအပြုကညာဝမ်းထဲမှာဗြိတိလာယူမယ်သူကြားပြီးသားပါတိထားပြီးသားပါကျော်ကျန်းစာဖတ်ချင်တော့ခေပြောင်းဟေရှာနာဂရီချန်အခန်းကြီး9အပိုင်နဲ့ဆလီမှာဖတ်ချင်ပြရတယ်ကြည့်ရှုတော့ဒရမီကညာဒီဗြိတိဆွဲယူရဲ့တောက်ကြောင်ဖွားမြင်မယ်ထို့တော့အီမာနွေလအမိပြင်းမှတ်ရမယ်ကျော်ဒီကျန်းစာအစ္စရေးမျိုးတွေဖတ်ပြီးတဲ့အချိန်မှာအဲ့ချိန်ကမှရှိတဲ့အပြုကညာတွေကဘာညှော်လင့်နေကြတယ်အော်မေရှိယတခင်ဘယ်ထဲမှာများဘုရင်ဝမ်းပိုက်ထဲမှာလာပြီးပရိသေလာယူပါမလဲဒီရှင်မှာမေရောမာရီစီရောက်လာတော့အိမရဆင်းရဲတယ်ဆိုတော့ဒါမျိုးဖြစ်မယ်လို့လည်းမထင်ဘူးတော့တိတော့တိတယ်သူတို့ခံမနာတော့အော်မေရှိယတခင်လောက်ကြီးမြတ်တဲ့တခင်ကချမ်းသာတဲ့အိလောင်ဘဒါဆိုရတမီတယောက်ရှိပါလားတော့မင်းကြီးမင်းသားဘာလို့ယူဒာရှင်မင်းလို့လောကလာမှာဖြစ်တဲ့ကြောင့်မင်းကြီးမင်းသားတယောက်ရဲ့တကယ်ပဲကြီးမြတ်တဲ့ပြောက်ရဲ့သူရဲ့အိမ်တော်ဘသားမှာရှိတဲ့တမိငယ်လေးထံပါလားသူတို့စဉ်းစားကြပါဒါပေမဲ့မေရော်မာရီအင်မတက်ဆင်းရဲတဲ့ကြောက်ရှိပါခုနကျွန်တော်ပြောတဲ့အတိုင်းကောင်းတမန်ဂါဗရီလာလာပြောတဲ့အခါမှာပထမတော့လက်မခံဘူးတောင်ပိုင်းမှာကောင်းတမန်ကထာဝရဘုရားတတ်နိုင်တဲ့အမှုရှိဘူးမင်းမျိုးတပါအီဒီချစ်ပဲကိုင်ဆောင်တာကြည့်အမျိုးမတရား6လောက်ဝင်ရှိပြီဒီစကားဒီတင်စကားကြားတဲ့အခါမှာသူမပါလုပ်ခဲ့လေကိုရောကျမထာဝရဘုရားကျွန်မဖြစ်တယ်ကိုရောစကားတိုင်းကျမတိုင်းဖြစ်ပါစီတော့ဆိုပြီးတော့သူဝန်ခံခဲ့တယ်ပေါ့လား။ကြာအဲ့ဒါကြောင့်ပင်လေသူ့ရဲ့တက်တာမှာဘာကျွန်တော်တို့ဒီလူသားတွေအားလုံးကဘလောက်ကြီးမားတဲ့ကောင်းကြီးခံစားရတယ်။ဖျားခင်အတုံးပြုတဲ့ကစားပလာနေနဲ့မေရော်မာရီယာအတုံးပြုခဲ့ရတာ။အတုံးပြုခြင်းကိုခံခဲ့ရတာ။ကြောင့်ဒီနေ့ချက်တော်ညီကိုလူငယ်ပေါင်းလို့အမှုတော်နဲ့လူငယ်ရေးလို့ပြောတဲ့အချိန်ယောသငယ်ငယ်လေးပဲတော့18နှစ်ပဲတော့မီရီယံ10နှစ်ကနေ17နှစ်ပေါ်ရတယ်။ဒါဝိစေကျော်သက်ပဲမေရော်မာရီသူလည်းစေကျော်သက်လေးပဲဒါပေမဲ့ဖျားခင်သူ့ကိုကောင်းကြီးပေးပြီးတော့အမှုတော်ကသုံးခဲ့တယ်ပုံစံဒါကြောင့်ဒီဒီတော့ကတရားစကားကိုနားထောင်နေကြတဲ့လူငယ်စင်ရင်လုံးတဲ့လူငယ်တွေဘာလဲကျွန်တော်ဘာပေါ်ပြချင်လဲဆိုရင်ဖျားခင်ကမထိုက်မတန်ပဲနဲ့ကျွန်တော်တို့ကောင်းကြီးပေးပြီးသုံးချင်တယ်အဲ့ချိန်မှာကျွန်တော်ဘက်ကတုတ်ပြန်ကဘာလဲလို့ဒီစဉ်းစားဖို့ပဲကြောက်ခွနာကြားစာလာတဲ့အချိန်ငယ်သောအရွယ်မှစ၍လူပြဆိုးညစ်တာတော့ဆိုးညစ်တဲ့စိတ်မျိုးရှိနေတာတော့ဆိုတော့အဲ့ဒါကိုကျွန်တော်ကြီးတဲ့တိုင်ယူသွားအောင်ပါလားဒီဘောတို့ရှင်ဘောတို့ပြောတဲ့လူငယ်တွေရဲ့လူပြရဲ့ကိလေသာတက်မဲ့မှုအဲ့ထက်မှကျွန်တော်ဝင်နေအောင်ပါလားဒိန်းသားဆရာရှင်လုံးပြောတဲ့ဆိုးတဲ့ကာလမရောက်ခင်ယခုအချိန်မှအသက်ပြိုစင်ကာလမှာပင်တင့်ကိုဖန်ဆင်းတဲ့ဖန်ဆင်းရှင်ကိုအောက်ပြပါလို့ပြောကျော်ဒီအကြောင်းလေးကျွန်တော်စဉ်းစားဆင်ခြင်ပြီးတော့ယောသ18နှစ်ခုနပြောတဲ့မီရီယံ10နှစ်က12နှစ်ကြာလေးပဲဒါဝိတ်10ကျော်သက်ပဲနောက်ဆုံးပြောခဲ့တယ်မာဝိတ်သူလည်း10ကျော်သက်ပဲသူတို့ဘောတယ်မှာဘာတွေဖြူခဲ့ကြတယ်အရှင်ယေရှုအမှုတော်မြတ်တွေကြာရအခန်းဌာနတွေပေါင်းခဲ့တယ်ယောဒီဒီမြတ်ကတရားစကားကြားနေတဲ့လူတွေလည်းကျွန်တော်ရတဲ့အားပေးခြင်းနဲ့ကျွန်တော်အတိတ်ပဲလူပြူတော်ဘဒူကနေမှမထီပဲနေမပြူပါစေနဲ့လူငယ်ရဲ့စွာမကောက်အခုတော်ထဲမှာပြပါရအောင်အမျိုးသားဆိုရောသက်ကဲ့သို့ဒါဝိကဲ့သို့အခုတော်မှာပါကြရအောင်မျိုးသမီးတွေဆွန်လဲသမီးငယ်တွေဆွန်လဲမရီယာကဲ့သို့မေရော်မာရီဖြစ်လာမဲ့သူစေကျော်တဲ့မာရီကဲ့သို့ပေါ့အမှုထဲမှာပါဝင်ရအောင်လို့ဒီနှုတ်တော်ပြန်တိုက်သွင်းခြင်းနဲ့ကျွန်တော်လက်ထဲမှာလူငယ်လက်ထဲမှာတာနာကိုကျောက်ထည့်ပေးခြင်းလေဒီတာနာလူငယ်ရဲ့ပခုံးပြောင်းလက်ဆွဲပြီးတော့ပွားလာခြင်းလေဖို့အတွက်အချိန်တန်နေတဲ့အခါသမားလေးဖြစ်ပါတယ်ကျောက်အဲ့ဒါဒီအားလုံးကျွန်တော်ကြားနာဆင်ပြီးသုံးသွင်းပြီးတခါလာလူငယ်ကြားထဲမှာအမှုတော်ဘယ်လိုရှိလဲအမှုတော်နဲ့လူငယ်လို့ကျွန်တော်စဉ်းစားခဲ့တဲ့အတိုင်းကျွန်တော်ဘွားတတမှာဒီမှုတော်နဲ့ဘယ်လိုစိတ်ထဲမှာဘယ်လိုများရှိတယ်လဲဒါကိုစဉ်းစားဆင်ခြင်ပြီးတော့လောကီတက်မဲ့ခြင်းတွေနဲ့ထွက်လာလေဖျားခင်မှုတော်ထဲမှာကြာခန့်ခါနဲ့ပါဝင်ကြရအောင်လို့ဒီနှုတ်တော်ဖြစ်တိုက်တွန်းတော့နှုတ်ဆောင်တော့ကြောကြားလိုပါတယ်။ကြောင်းရဲနှုတ်တော်အဖြစ်ရောက်တဲ့ပုံမှာဖျားခင်သည်ဆက်လက်ပြီးကောင်းချီးမိတာတော်တော်ပါစေတော့။